နေမလို့တော့ တရေပါဗျာ တရေမလာနဲ့ဟာမဟုတ်ဘူးတော့ဟိုဘက်တော့ မဟုတ်ဘူးဟာတရေလာနေမလာနဲ့ 1 2 3တော်ဒီလို့တော်သူရှိဟာပြီ1 2 ဒီနေကူရော နေရီလို့လေ ဟုတ်ကဲ့ကျွန်တော်ပြန်မရောက်နေမလာနဲ့ တရေကျုံနေတော့ 2 and 3ကဲနာပါတဲ့ ရတယ်။အော်နေလို့မကန်ဒီမဲ့လွင့်နေတယ် ဟဲတီတီအေးမတွေ့တာကြပြီ ဟောလက်ကြီးတမ်းမကင်နဲ့လေ ဟုတ်တယ်တီတီရေဒီနေ့လဲနေမရင်နဲ့အဲ့ဒါပြောင်းပြီးကြရမတွေ့ဖြစ်တော့တီတီရောအခုတီတီရောအခု language school ပြီးသွားလို့ရှင်ဘာလုံးမအောင်ဆုံးဖြတ်ပြီးသွားရလား အားနဲ့တော့ခုတည်းခါစုတေးလေးပဲပြောင်းထားမလားလို့ အဲ့တော့ခါဆိုသွားပြီ ခါစုတို့ပြီးတာလေးပဲပြောင်းထားမလားလို့လေ သိဟိုရင်ကြီးလိုက်ရှာမအေးစိတ်ထိုင်အောင်လွတ်လပ်နေနော် အေးအေး ငါလဲတာမ အခန်းလေးကကျဲတယ်နော်အနာကတော့နည်းနည်းထွက်တယ် လက်ကြီးပါနဲ့ ဟုတ်တယ်ဟုတ်တယ်ဘာကြည့်တော့လုံးလေးပြူမျက်လုံးလေး ။နဲကင်မရာယူကြည့်နေတယ် မဟုတ်ဘူးလို့ ဟဲ့နေပါအောင်နားထောင်ကြည့်ပါအောင်တီတီ ဟိုရရပါ 他这个讲标换拿到干。 နေပါအောင်တီတီရဲ့နားထောင်ကြည့်ပါအောင်ပြောမောင်လေးတဲ့ 啊，这刚刚。 ဆိုတော့ကျွန်တော်ဖိုင်းဆက်မှာဆိုလို့ရင်ဆိုတော့ကျွန်တော်ဖိုင်းဆက်မှာဆိုလို့ရှိရင်ဗျာတို့အဲ့လိုထိုးလို့မရပြီးတော့ကျွန်တော်ဖိုင်းဆက်ကပြီးတော့ကျွန်တော်ဖိုင်းဆက်ကပြီးတော့ကျွန်တော်ရတယ် နေ အေး 哎，路边 အားကြောင့်ဇက်တိုက်ပြောတာကျွန်တော် 如果就干脆骗来的， ဘာမျိုးမမေးပါခဏလေးဆိုတော့စိတ်ဝင်စားတယ်ဆိုရင်အမြန်ဆုံးကျွန်တော် description မှာချပေးထားတဲ့ link ကနေဆက်သွယ်လို့ရပါတယ်ခင်ဗျာ 哇。 ဆိုတော့အလုပ်လုပ်ချင်တဲ့ borai အားလုံး 5 step ကိုဆက်သွယ်လိုက်ပါ အားလုံးကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒီ view လေးကိုကြိုက်တယ်ဆိုရင် like button လေးကိုနှိပ်ပေးတော့ကြဖို့တောင်းဆိုချင်ပါတယ်နောက်ဆုံးရအလုပ်ကိစ္စလေးတွေနဲ့ဂျပန်နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေအများကြီးတင်ပေးသွားမှာဖြစ်လို့ဒီ channel လေးကို subscribe လုပ်ပေးတော့ကြဖို့တောင်းဆိုချင်ပါတယ် comment မှာလည်းအခု video လေးကိုဘယ်လိုမြင်လဲဆိုတာကိုရေးပေးသွားလို့ရပြီးတော့နောက်ထပ်ကြည့်ချင်တဲ့ video ပုံစံလေးရှိရင်လည်း comment မှာရေးသွားပေးလို့ရပါတယ်ပြီးတော့ကျွန်တော် fine set မှာတနိုင်လောက်ခမြင့်မြင့်နဲ့အချိန်မှအလုပ်လုပ်ချင်တယ်ဆိုတော့ကျွန်တော်ဒီမှာချပေးထားတဲ့ QR code ကနေတဆင့်ဒါမှမဟုတ် description မှာချပေးထားတဲ့ link ကနေတဆင့် interview အတွက် reservation လုပ်လို့ရပါတယ်ကျွန်တော်ဒီ line account မှာ interview reservation လုပ်နည်းနဲ့အလုံးနဲ့ပတ်သက်တဲ့နောက်ဆုံးရအချက်လက်တွေကိုတင်ပြသွားမှာဖြစ်ပါတယ်ခင်ဗျာအားလုံးကိုအဆုံးထိကြည့်ပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်နောက် video မှာပြန်လည်ဆုံတွေ့ကြပါမယ် bye bye